Alumingla, MITDC, obviously, YouTube channel, just like what I didn't have with the main thing. Adobe Abdapama, don't do Yaman, day for night, day for night preset, but David Ocean Babidoma people, day for night preset with Jaro, Adobe Abdapama, day sing or night sing and in it, general one video, below there preset people. I know the blacking or don't before the Adobe After go Payamabana, Adobe After go for Lavis, the new project you may pona, Ponda Kamale, the Becklin David of Ponlava, Ponlavi and General Dima, Dinia Yala Lucian, don't have a hurry, Tomala, Tomho, General, new project you mala, new project you may send a new project or maybe a new project who Yalo is, the composition, new composition on Nilo Yabala, new composition or Nebame, new composition, the Lavis, I imagine, Name Pelo Yabala, day for night, day for night and GHT night day for night day for night preset presets day for night presets the Lawyas okay be like that composition who are the other caps lock when it keyboard caps lock key or nebula get as we know the Piaudo I got footage table footage table not footage table the Niama footage day Painara Shibare footage video footage video team of the Adobe After tema the project benitema directly yare directly nebidole footage general tepilo yare go think that any idea or Dobame, think that any Amasin, the day for night, video footage, the already general tail line important tail line. As all the Niama window is original the Ama, the footage they are Miachi Navona, Atema, the footage to Kugo general, sweet tail line. So tail line duo, composition, general, the duration setting which composition settings duration ma belau tha ma le so do jino do di niya ma 00 5 second 15 second လောက်ထားမယ်15 second လောက်ထားပြီးတော့ okay ကိုနေပေးလိုက်ပါเนาะဒီနေရာမှာ15 second ဒီနေရာမှာနာရီ minute second frame ပေါ့เนาะပြီးပြီဆိုရင်တော့ okay နေပေးလိုက်ပါ okay နေပြီးလိုက်ပြီဆိုရင်လည်းကျွန်တော်တို့ကဒီ15 second မှာဒီနေထားလောက်ပဲเนาะဒီနေထားလောက်ပဲကျွန်တော်တို့ကကြည့်မယ်ဆိုရင်တော့ဒါအခုဆိုရင်တော့ဒါ day sync ပေါ့เนาะ day sync အဲ့ဒါကိုကျွန်တော်တို့က save လုပ်ထားမယ် save လုပ်ထားဖို့အတွက် file ကနေပြီးတော့file ကနေပြီးတော့ save control s နဲ့ save လုပ်ရပါတယ်ပြီးရင်ကျွန်တော်တို့ကပေနားမှာတိတ်ပါလဲအခုနက day for night ထဲမှာတိတ်မယ်ပေါ့နော်day for night နော် day for night ဆိုပြီးတော့ save လုပ်လိုက်ပါမယ်day for night ဒီကောင်ကday for night day for night လို့ပဲယူလိုက်မယ် save လုပ်ပါမယ်ကဲဒါဆိုရင်တော့ကျွန်တော်တို့ဒီ project ကဒီထဲမှာရောက်သွားပြီ day for night project ကရောက်သွားပြီဆိုတဲ့အခါကျတော့ကျွန်တော်တို့သူ့ကိုလောဆယ်ပိတ်လိုက်မှာပေါ့နော်ပိတ်လိုက်မယ်ဆိုတော့ကျွန်တော်တို့က install မလုပ်ရသေးတဲ့အတွက်เนาะအရင်ဆုံးပိတ်ပလိုက်ရမယ်ပိတ်ပြီးတော့ဒီမှာ preset ဆိုတာရှိတယ် right click ထောက်ပြီးတော့ extract files เนาะ extract file desktop ပေါ်မှာတင်ပေးလိုက်မယ်ဒီ desktop ပေါ်ကိုဒီမှာရောက်လာပြီပေါ့နော်video copilot preset ဆိုပြီးတော့เนาะဒီမှာ preset တွေရှိတယ်အဲ့ဒီထဲမှာကျွန်တော်ကဒီ preset တွေအများကြီးရှိတဲ့ထဲမှာ English ကိုယူလိုက်မယ်ပေါ့နော် English ရှိမယ်ဒီဟာလေးเนาะဒီလိုမျိုး right click ထောက်ပြီးတော့ Canon ယူလိုက်ပါမယ် Canon ယူပြီးတော့ this PC ထဲဝင်မယ် this PC ထဲမှာdrive D ထဲဝင်မယ်drive C ထဲဝင်မယ်ပြီးရင် program files
Adobe ထဲဝင်မယ် After Effects 2020ထဲထည့်ဝင်မယ် Support Files ထဲကိုထည့်ဝင်မယ် Plugin ထဲကိုထည့်ဝင်ပါမယ် Plugin ထဲမှာ Video Compiler ထဲကိုsorry ဒါ Plugin မဟုတ်ဘူး Preset လို့ဘယ်လိုသိလို့ရလဲကျွန်တော်ကြည့်အောင် Preset ဒီ FFX ပါတဲ့ဟာပေါ့နော်FFX ပါတဲ့ဟာ Preset ဖြစ်ပါတယ် FFX ဒီမှာပေါ့နော်အနောက်မှာကြည့်လိုက်တဲ့အခါမှာကြတော့ဒီ FFX ပါတဲ့ဟာဆိုရင်ကျွန်တော်တို့ကpreset folder ထဲမှာတောင်းဝင်ရမှာပေါ့နော် preset folder ထဲကိုတောင်းဝင်မယ်တောင်းဝင်ပြီးတော့ဒီနေရာမှာ video compiler ရှိလားမရှိဘူးဆိုရင်ဒီနေရာမှာ right click ထောက်ပေးချလိုက်နော်ဒါဆိုရင် continue ကိုထည့်နိုင်လို့ရှိရင်ဒီမှာ video compiler preset ဆိုတာတွေ့ရမှာဖြစ်ပါတယ်နော်ကဲဒါဆိုရင်တော့ကျွန်တော်တို့ install လုပ်ပြီးတော့ဆိုပိတ်လိုက်လို့ရတယ်ဒါလေးကိုလည်းပိတ်လိုက်လို့ရတယ်ပေါ့နော်ဒါလေးကလည်းမလိုတော့ဘူးပေါ့နော်အဲ့ခါကျတော့ Adobe After Effects ကိုဖွင့်လိုက်တယ် Adobe After Effects ကိုဖွင့်လိုက်တဲ့အခါမှာ Depot Night ဆိုတဲ့ project အခုနကကျွန်တော်တို့ပထမသုံးထားတဲ့ project ကိုဝင်မယ်ဝင်တဲ့အခါမှာကျတော့ဒါပေါ့နော်ဒီလိုမျိုးဖြစ်နေမှာပေါ့နော်အဲ့လိုမျိုးဆိုရင်ကျွန်တော်တို့ကနောက်ထပ်အဲ့နေရာမှာ Depot Night Preset ကိုတုံးဖို့အတွက်ဒီ Effect Preset ကိုတွားမယ် Effect Preset ကတကယ်လို့မရှိနေဘူးဆိုရင် Window မှာ Effect Preset keyboard ပါဆိုရင် Control 5ကိုနှိပ်လို့ရပါတယ်အဲ့နေရာမှာ Animation Preset အဲ့နေရာမှာ Video Compiler ထည့်လာမယ်အဲ့နေရာမှာတော့အများကြီးရှိတာပေါ့နော် Depot Night Preset ဆိုတာရှိတယ်အဲ့နေရာမှာကျွန်တော်တို့ဒီကောင်ကိုတန်းသုံးပါလားเนาะတန်းသုံးမယ်ဆိုလည်းသုံးလို့ရပါတယ်เนาะ Depot Night Preset ဒါကတော့တခါတည်းနောက်ပြီးမှကျွန်တော်တို့လည်းဘာလုပ်လို့ရလဲဆိုတော့တခါတည်းကိုလိုချင်တဲ့အနေအထားလေးတွေကိုပြန်ပြီးတော့ဖန်တီးလို့ရတယ်เนาะ Depot Night Preset တကယ်လို့ဒီ Depot Night Preset ကDepot Night Preset နော်Depot Night Preset မရှိလို့ရှိရင်တော့ဒီတိုင်းပေါ့နော်ဒီတိုင်းကဲပဲကျွန်တော်တို့က Depot Night Preset ကိုဒီတိုင်းဆွဲထည့်လိုက်ဆိုရင်တော့ဒါညစိမ့် night စိမ့်ကိုရောက်တော့ပါနော်ညဘက်အနေအထားကိုရောက်တော့တယ်အဲ့ခါကျတော့ကိုလိုချင်တဲ့ဟာလေးတွေကိုပြန်ပြီးတော့ပြန်ပြင်နေတယ်ဆိုရင်ပြန်ပြင်လို့ရတယ်နော်ဒီမှာကိုဘာရှော့မှာလဲ RGB ရှော့မှာလားဒီမှာ reset လုပ်မှာလား reset လုပ်မလားပေါ့နော် reset လုပ်ပြီးတော့တစ်ခါပြန်ပြီးတော့ကိုပြင်ပြရှိတာတွေကိုထပ်ပြင်မယ် blue ကိုရှော့မယ်red ကိုတင်မယ်ဘာညာတို့မဟုတ်ကိုပြင်ရင်လည်းနေထားတွေကိုပြန်ပြင်လို့ရနော်ဒါကတော့ကိုပို့ပြီးတော့ adjust ဖြစ်အောင်adjust ဖြစ်အောင်လုပ်လိုက်တာပေါ့နော်ဒါအစိမ်းအောင်ရှော့လိုက်တယ်နော်ဒါတော့ကိုလိုချင်တဲ့အနေထားလေးတွေကိုကျွန်တော်တို့ကပြန်ပြင်လို့ရပါတယ်အဲ့လိုမျိုးလေးပေါ့နော် Depot Night Preset ဒါကြတော့အလိုက်တန်းသုံးလို့ရတဲ့ Depot Night Preset ဖြစ်ပါတယ်အဲ့ဒါရလုံးမဟုတ်ဘူးကျွန်တော်တို့ပေးဟာမဆိုအသုံးပြုလို့ရပါတယ်ကျွန်တော်တို့ဒါဒီ footage ကိုလောဆယ်ဖြတ်လိုက်နော်ဖြတ်လိုက်ပြီးတော့နောက်ထပ် footage တစ်ခုထည့်ပါမယ်နောက်ထပ် footage တစ်ခုထည့်လိုက်တာပေါ့နော်နောက်ထပ် footage တစ်ခုမှကြတော့ကျွန်တော်တို့ကအဲ့ဒါကိုသူကဒီ fit size လုပ်ရှင်တယ်အခုဆိုရင်တော့ဒီ footage ကတက်တက်လေးဖြစ်နေတယ်အဲ့ဒါကိုကျွန်တော်တို့ကဒီ composition နဲ့ fit size ဖြစ်ရှင်တယ်ဆိုရင်ဘယ်လိုမျိုးလုပ်လို့ရလဲဆိုတော့ right click ထောက် transform ကနေပြီးတော့ fit to come control alt f ကိုနေပေးလို့ရပါတယ် control alt f ဆိုရင်ဒီ composition နဲ့ဒီ video က fit size ဖြစ်တော့မှာဖြစ်ပါတယ်နော်သူကcomposition ကကျွန်တော်တို့ကcomposition settings တွေဝင်လိုက်တဲ့အခါမှာကြာ1920 1180လောက်ထားတယ်ဒီ footage ကဘာ size လဲဆိုတော့ဒီမှာကျွန်တော်ယူထားတဲ့ footage size က1980 ဆိုတာ HD လောက်ပဲရှိတာပေါ့နော်အဲ့ဒါကိုကျွန်တော်တို့က fit size လုပ်လိုက်တာပေါ့ fit size လုပ်တဲ့ပုံစံမျိုးကတော့right click ထောက် transform ကနေပြီးတော့ fit to come ပေါ့နော် fit to come လောက်လိုက်လို့ရှိရင်ဟိုဟာဖြစ်တော့ပါနော်လုံးဝဒီ video နဲ့ဒီ video နဲ့ဒီ composition နဲ့ fit size ဖြစ်သွားတယ်နော် fit size ဖြစ်သွားတယ်အဲ့ဒါဆိုရင်ကျွန်တော်တို့ကဒီနေရာမှာကြည့်လိုက်မယ်ဆိုရင်ပေါ့နော်ဒါအခုဆိုရင်တော့သူကဒါ day scene ပေါ့နော်day scene ပေါ့နော်နေခင်ဘက်မှာရိုက်ထားတဲ့ video ဖြစ်တယ်အဲ့ဒါကိုကျွန်တော်တို့ကတကယ်လို့ဒီလိုမျိုးမချရှင်ဘူးဆိုရင်တော့ day for night ဆိုပြီးတော့ရှာလို့ရ day for night နော် day for night နော် day for night ဆိုပြီးတော့ရှာလိုက်မယ်ရှာပြီးတော့ကျွန်တော်တို့ဒီ footage မှာဆွဲထည့်လိုက်တဲ့အခါမှာဒီလိုမျိုးဖြစ်သွားတယ် auto တခါတည်းကျွန်တော်တို့night scene လေးတွေပြန်သုံးရင်လည်းနောက် adjustment လေးတွေကိုပြန်ပြင်လို့ရတယ်ကိုလိုချင်တဲ့အနေအထားလေးတွေကိုပြန်အလင်းအမှောင်ရှာလို့ရနော်ကိုစိတ်ကြ adjustment လုပ်လို့ရပါတယ်နောက်ဒီမှာsystem composition နဲ့တင်ရှိမယ်တင်တစ်ဖက်မှာလည်း
တိုင်းတစ်ဖက်မှာလည်းကိုကဒါမျိုးလေးတွေလုပ်လို့ရမယ်ကိုလိုချင်တဲ့ပုံစံမျိုးလေးတွေကိုပြင်ပြီးတော့ကိုနည်းနည်းထပ်မှောင်မလားထက်နည်းလင်းမလားပေါ့နော်အဲ့ဒါလေးတွေကိုလည်းကျွန်တော်တို့ကပြန်ပြင်လို့ရပါသေးတယ်နော်မိုးလင်းတဲ့ပုံစံမျိုးလုံးမလားသို့မဟုတ်နေဝင်သွားတဲ့ပုံစံမျိုးလုံးမလား key frame လေးနဲ့လုပ်ပေးလို့ရပါတယ်ကဲဒါဆိုရင်တော့ day for night preset ကို install လုပ်တတ်မယ်လို့ထင်ပါတယ် install လုပ်ပြီးတော့အသုံးပြုတတ်မယ်လို့ထင်ပါတယ်နော်ဒီထဲမှာတော့ကျွန်တော်နှစ်ခုစံပြထားတာရှိတယ်ပထမတစ်ခုရယ်ပထမဒီ footage တစ်ခုရယ်နော်ဒီ footage ကိုလည်းအဲ့လိုမျိုးအတူတူပါပဲဒါကြတော့ကျွန်တော်တို့နေခင်ပဲရိုက်ထားတယ်အဲ့ဒါကို day for night ထည့်လိုက်တယ်day for night ထည့်လိုက်တဲ့အခါမှာပြီးတော့ကိုလိုသလိုအလင်းအမှောင်လေးတွေကိုရှာလို့ရတယ်ထပ်ပြီးတော့ဒီမှာဒါမျိုးလေးတွေပေါ့နော်ဒါဆိုရင်တော့စကြိုက်ဒီမှာday for night preset ကိုစကြိုက် customization လုပ်ပြီးတော့အသုံးပြုတတ်မယ်လို့ယူဆပါတယ်ဒီ download link ကိုလည်းကျွန်တော် video description အောက်မှာထည့်ပေးထားမယ်အလွယ်ကူဆုံးအသုံးပြုလို့ရမယ်အတွက်အသုံးဝင်မယ်လို့ယူဆပါတယ်เนาะ after effect အသုံးပြုနေတဲ့အချိန်ဒီလိုမျိုး preset လေးတွေသုံးခြင်းအပြင်ကိုယ်အတွက်အချိန်ကုန်တတ်တာတော့မှာဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်နောက်ထပ် video မှာပြန်လည်ဆုံတွေ့ရပါမယ်ခင်ဗျာ